ပြည်သက်တွေအားလုံးမင်္ဂလာပါဗျာဒီနေ့မှာတော့နေ့နယ်လေးတွေအကြောင်းဆွေးနွေးကြရင်ねဥတက်နေအောင်ရင်နေရတဲ့မိမြန်တို့နဲ့ဂျက်စီကာဒါတာတို့နှစ်ယောက်ရဲ့ပုံရိပ်လေးတွေကိုပြည်သက်တွေအတွက်ပြန်လည်ဖော်ပြပေးကြပါရနော်ပြည်သက်ကြီးကသူတို့ပြောတဲ့အထင်ကဘယ်နေ့နယ်လဲဆိုတာလိုက်နာထောင်ရင်းနဲ့ပြုံးမိမှာတော့သိကြပါဗျာစူပါမော်ဒယ်မိမြန်တို့နဲ့ဟာသညာရှင်လာတဲ့ဂျက်စီကာဒါတာတို့ရဲ့နေ့နယ်လေးကဘလူရီတောင်ပါဇက်မစီအောင်ရင်နေရမလဲပြည်သက်တွေအတူတူကြည့်လိုက်ကြမယ်နော်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာဘာအရာကြောင့်လဲအင်္ဂါစမီးလို့အော်အင်္ဂါစမီးအင်္ဂါချင်းဖျားရှိဖျားဆောင်ကပတ်လက်လားတောက်ကြဘူးရှိရလို့အဲ့တော့မသိဘူးလားမသိတောက်ကြသမီးပါလဲတော့မသိသိလားတောက်ကြသမီးမဖြစ်တယ်ဆိုတာလေသိရမလားတောက်ကြသမီးရှိရပြီ No တောက်ကြသမီး No တွေကြီးအဲဟောတောက်ကြသမီးအောက်ဟာကြီးလားဟာကြီးရတယ်ဘယ်ကကြီးကြီး is good no ดูเวมามันโลยไอ้นีนันนีนีนีนันนีนันแห่นีนัน it doesn't rhyme เอ็งก็ตมีลินดาอยู่พยาส่งกับปัลละละพยาไม่ได้ส่งไงเนี่ยจะจาบรีจั่วชีรีจ้ะพยาส่งกับปัลละนีนาจานีนาจาชีซาพยาส่งกับปัลละอะบ่โดนนี่ยาโหนีงาโกลาลุนีงาละอู้แอนานตอกจานะแล้วบะยาส่งกับปัดละเลยว่ะกูกูเซมอ่ะกว่าแต่ไอ้ပြောတယ်လူอ่ะកောင်းလေးอ่ะအစင်ဆိုရှင်နေဟာငါလင်းအဲကောင်းလေးကြွတ်တဲ့အစင်ဆိုရှင်ကြာပြီကြွတ်နေငါလာဖက်အဲအင်္ဂါအင်္ဂါအင်္ဂါမညမရေအင်္ဂါလာအင်္ဂါချစ်ပြီးရောက်ချစ်ပြီးရောက်ဆောက်ကဘယ်ရရှိမှာမင်းနေနေရလဲနေလာကြာနေနဲ့ငါနဲ့ညာအဲအင်္ဂါအင်္ဂါချစ်ပြီးရောက်ချစ်ပြီးရောက်ဆောက်ဘုတ်ဟူစင်းနေဟာငါလင်းကြာတာပတိကျွတ်နေငါနဲ့ဖက်တော့မယ်ကြာပါတောက်ကြပုနေနဲ့ငါနဲ့လူးဟာလူးလို့ပြောတာเนาะအေးလူးလို့ပြောတာเนาะအင်္ဂါတနေ့ကနေနင်းဘယ်ကလုံးနင်းငါငုံအော်ငါနင်းငုံအဲချင်းလို့ပစတဲ့ကွာအဲ့ဒါလေးပြတာလူးဘတ်ဘာလဲဘင်းတာရာချင်းနာရည်မြင်းခင်ရည်မတီပြတာတော့ရေဦးဒမသာစီပူအကရင်းနဲ့မှာဒွေကငုံထားကအနာပြည့်နေပြီတော့ခါစူပါမားကတ်ရဲ့ဆက်ပြီးလာညာကျင်းလေးချစ်တဲ့တွေ့အာချစ်စနဲ့တွေ့အာရုပ်ဝတ်လည်းခိုင်းမရှိသေးတာရယ်ပါချစ်ချစ်မှန်ပိုင်ပိုင်နေလို့ရအောင်